အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ကိုတိုက်ပဲဖြစ်ပါဗျာဒီနေ့မှတော့နမောငါးချက်စီဝါတက်ပရိစိတ်နီးပြန်လဲမြောက်ပေးမှဖြစ်ပါတယ်ဗျာကိုယ့်ရဲ့အတွင်းမှာထူးခြားစွာပဲအလုတ်ကိုင်းနေအဆင်ပြေလာတယ်စီဝါရီလေးအဆင်ပြေလာတယ်ငွေကြီးခက်ခဲကြက်တဲတွေအဆင်ပြေလာတယ်စေတုကရောက်စရာတွေအဆင်ပြေလာတယ်အဲ့တော့လူချင်းလူခင်နေပေါများလာပြီးတော့ကုညီမဲ့သူစောင့်မမဲ့သူလေပေါ်များလာစီတဲ့အစွမ်းထက်တဲ့နမောငါချက်စီဝတ်တဲ့ပတိစိတ်ညီပဲဖြစ်ပါတယ်မြဒီပတိစိတ်ညီကိုစိတ်ကန်ဒီနဲ့ရေမိုးချိုးပြီးမှစိတ်မှဖြစ်ပါတယ်ရေမိုးချိုးပြီးမှစိတ်ပါပထမအောင်ဆုံးကျွန်တော်တို့စိတ်မဲ့ရက်တရက်ကိုအထိတ်တန်ဝင်ပါမယ်အဲဒီကိုရွဲ့တွင်ပါလေပေါ့တတလို့စားပြီးရင်ပိုကောင်းပါတယ်တတလို့မစားနိုင်တော့တာကြီးငါးကြီးရှောင်ပေးမှဖြစ်ပါတယ်ဗျအဲ့တော့တတလို့စားတဲ့မိတ်ဆွေတွေကပိုလို့အစွမ်းထက်တာကိုတွေ့ရပါတယ်ဗျအဲ့တော့ကျွန်တော်တို့ဖျားစီရှိမှကျွန်တော်တို့အထိတ်တန်ဝင်ပေါ့နော်ရှင်မြားတပြီးတော့ယနေ့ယခုဒီချင်းနေစပြီးတော့နမောငါချက်စီဝတ်တဲ့ပရိစိတ်နမောငါချက်ဂါရာပရိစိတ်ညီကိုစိတ်ပါမိကိုယ့်ရဲ့တိတိစိတ်ပါမိအဲ့တော့ကိုယ့်ရဲ့အတွင်းမှာလဲတတလို့စားပါမိဤတို့တတလို့စားနိုင်ခဲ့ရင်ကျွန်တော်တို့ဒီပေါ်တော့ဒီပတိစိတ်ညီကိုပြီးမြောက်အောင်စိတ်နေခင်တပည့်တော်ရဲ့အကြံစီတွေအောင်ပြရစီစီဘွားတွေတက်ပြရစီအလူတန်းတွေလုံနိုင်ပြရစီတာသနာပြုနိုင်ပြရစီဆိုပြီးရောကျွန်တော်တို့စူတောင်းလိုက်ရမှာပဲဗျကျွန်တော်အရင်မြင်ပါရနော်ကိုယ့်ရဲ့ပဲစိတ်မှာဖြစ်ပါတယ်အဲ့တော့ဗာလီစိတ်မယ်ဆိုတော့တရားရှိလုံးပတိနဲ့ပေါ့နော်ကျွန်တော်တို့စိတ်မှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့10ပတ်ပေါ့နော်10ပတ်စိတ်မှာဖြစ်ပါတယ်ဒီတော့ဒီမှာအလုံးပေါင်းကားတော့၈ချောင်းပေါ့နော်၈ချောင်းတပတ်ကို၁ချောင်းပေါ့နော်၁ချောင်းတပတ်ဆိုတော့၈ချောင်းဆိုတော့၈ပတ်ပေါ့နော်အရင်လွယ်ပါတယ်အဲ့ဒါကိုမနေ့၈ပတ်ည၈ပတ်စိတ်မှာဖြစ်ပါတယ်ဗျမနေ့ကိုလည်း၈ပတ်ညကိုလည်း၈ပတ်ပေါ့နော်၁ချောင်းတပတ်အရင်လည်းမြန်ပါတယ်အရင်လည်းမကြောက်ဘူးပေါ့နော်အဲ့တော့စိတ်မာလေးကလည်းလွယ်ပါတယ်ဗျအရင်ဆုံးဗုဒ္ဓံတရဏံကိစ္ဆာမိအဲ့တော့ဗတိတလုံးချတရားရှင်လုံးဗတိနဲ့တပတ်ရအောင်စိတ်ဓမ္မံတရဏံကိစ္ဆာမိအဲ့ဒါကိုဗတိတလုံးချတပတ်ရအောင်စိတ်တန်ခန္တရဏံကိစ္ဆာမိပရိတလုံးချတပတ်ရအောင်စိတ်တရားရှိလုံးပဏိတေမောနောအဲ့တော့ပြီးမှကျွန်တော်တို့နမောတတပရိတလုံးချတရားရှိလုံးပဏိနဲ့တပတ်ရအောင်စိတ်မယ်နမောတတဘဂဝါတောပရိတလုံးချမယ်တရားရှိလုံးပဏိနဲ့တပတ်ရအောင်စိတ်မယ်နမောတတအရဟတောပရိတလုံးချမယ်တရားရှိလုံးပဏိနဲ့တပတ်ရအောင်စိတ်မယ်နမောတတသမ္မာသမ္ဗုဒ္ဓတပရိတလုံးချမယ်တရားရှိလုံးပဏိနဲ့တပတ်ရအောင်စိတ်မယ်နမောတတဘဂဝါတောအရဟတောတမ္မံတမ္မုဒ္ဒတပရိတလုံးချတရားရှိလုံးပရိနဲ့တပတ်ရအောင်စိတ်မှာဖြစ်ပါတယ်ဗျဒါဆိုရင်ခါရ၈ချောင်းပဲဖြစ်ပါတယ်၈ချောင်းဆိုတော့တပတ်တစ်ချောင်းဆို၈ပတ်ပေါ့နော်မနက်ပိုင်း၈ပတ်ရညအိပ်ရာမကနေ၈ပတ်ရကျွန်တော်စိတ်မှာဖြစ်ပါတယ်စိတ်တဲ့အချိန်မှာလည်းရေမိုးချိုးတန့်စင်ပြီးတဲ့အချိန်တွေစိတ်ရင်ပို့လို့ကောင်းပါတယ်ဗျာနော်ညပိုင်းတော့အဆင်ပြေလို့ပို့နော်အိမ်ဝယ်စားလေးပို့ပါလေဝတ်ပြီးတော့စိတ်တာလည်းဖျားစင်ရှိမှမယ်စိတ်မှာဖြစ်ပါတယ်အဲ့တော့ဖျားအောင်အာရုံပြုပြီးစိတ်မှာဖြစ်ပါတယ်ကျွန်တော်တွေပါဇက်ကဗုဒ္ဓံတရဏံကိစ္ဆာမိဆိုပြီးစိတ်ကဟိုးရောက်တော့လို့ရှိရင်လည်းဗုဒ္ဓံတရဏံကိစ္ဆာမိကစွမ်းမမဟုတ်ပါဘူးဒါကြောင့်မလို့ဟိုပါဇက်ကလည်းဗုဒ္ဓံတရဏံကိစ္ဆာမိဆိုရင်စိတ်ကလည်းဖျားဘူးပေါ့နော်ကိုယ်ကစိတ်ကရဝီနော်ဗုဒ္ဓံမြတ်စွာဘုရားကိုတဏနာကိုယ်ရာဝီကိစ္ဆာမိစိတ်ကပါရီဆိုပြီးတော့ကျွန်တော်အဲ့လိုမျိုးမလို့စိတ်ထဲမှာလည်းဖျားကိုကိုယ်ကစိတ်ကတဲ့ကျွန်တော်တို့တွေဖျားကိုအာရုံပြုထားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီဟာကိုပရိစိတ်နေဆိုရင်အတွင်းမှာလည်းစိတ်ထဲမှာလည်းအိမ်မှာရှိတဲ့ဖျားကိုပဲဖြစ်ဖြစ်မိသည့်ဖျားကိုမဆိုးကျွန်တော်တို့အာယုံပြုတ်လို့ရပါတယ်အဲ့တော့ကျွန်တော်တို့အစဉ်ပြောကိုယ့်အိမ်မှာရှိတဲ့ဖျားကိုပဲအာယုံပြုတ်လိုက်ပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီရလေးကိုလွယ်ပါတယ်ဗျနော်ပထမတစ်ပတ်ကဗုဒ္ဓံတရဏံကိစ္ဆာမိဒုတိယတစ်ပတ်ကဓမ္မံတရဏံကိစ္ဆာမိသုံးဘက်မြောက်ကတန်ခမ်းတရဏံကိစ္ဆာမိလေးဘက်မြောက်ကနမောတတ္တငါးဘက်မြောက်ကနမောတတ္တဘဂဝါတော၆ဘက်မြောက်ကနမောတတ္တအရဟတော9ဘက်မြောက်ကနမောတတ္တသမ္မာသမ္ဗုဒ္ဓတ္တ10ဘက်မြောက်ကတော့နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့စိတ်ယုံပဲဖြစ်ပါတယ်ဗျကိုယ့်ရဲ့အတွင်းမှာပဲထူခြားစွာပဲအစဉ်ပြေလာတာကိုတွေ့ရပါတယ်ဗျမိတ်ဆွေများစိတ်ကြည့်ပါတလီတစားလေးစိတ်ကြည့်ပါစိတ်ပြီးတိုင်းမှာကျွန်တော်တို့ဒီအိမ်ဆုံးနဲ့ဝင်းဆုံးနဲ့ခြံဆုံးနဲ့တို့မြတ်တာပို့အမြပေးဖို့တော့မမေ့ပါနဲ့တော့မနဲ့တစ်ချိန်မြတ်တာပို့မြပေးဝေးညတစ်ချိန်မြတ်တာပို့မြပေးမှဖြစ်ပါတယ်ဗျမနဲ့တစ်ချိန်ညတစ်ချိန်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီတချို့ကလည်းပို့လို့အဆင်ပြေအောင်ဆိုရင်ဖះကိုတီဖះကိုပို့နော်ပန်းရေချမ်းအမွေးနန်းသာစသဖြင့်ကတ်လူပူဇော်ပြီးတော့စိတ်ကြတာမျိုးတွေရှိတယ်ပေါ့နော်ကျွန်တော်မိတ်ဆွေတူဦးဆိုရင်အဲ့လိုမျိုး
တတလူလေးစားတယ်ပန်းရေချမ်းအမွေးနဲ့သာအစုံလေးကပ်ပြီးတော့မှဖះကိုတစ်ချာလေးရှ िख ိုးပြီးတော့မှဒီပစ္စည်းนี่ကိုစိတ်ထားတကယ်ထူးခြားတယ်လို့ကျွန်တော်လာပြန်ပြောပါတယ်တကယ်တည်းထူးခြားတာကိုတွေ့ရပါတယ်ဗျာเนาะကျွန်တော်မိတ်ဆွေများလည်းယုံကြည်စွာစိတ်ကြည်ပါကျွန်တော်တို့ရေခုလိုအချိန်ခါမျိုးမှာခုလိုကြက်တဲ့ခက်ခဲနဲ့ခင်ချင်းနဲ့မျိုးကြီးမှာကျွန်တော်တို့တွေဒီလိုမျိုးလေးပေါ့နော်စိတ်ပြီးတော့အဆင်ပြေစရာပြေချောင်းလေးဖြစ်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်တကယ်ကိုအဆင်ပြေလာပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများဒါကြောင့်ကျွန်တော်မိတ်ဆွေများအတွက်ပြန်လည်မြောက်ပြင်မဖြစ်ပါရဲ့ဗျာကြည်ရှုနာစီမြန်ကျွန်တော်မိတ်ဆွေအားလုံးထူပဲကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေအားလုံးပဲစီဝါဒီတက်ကြပါစေဥစ္စာလက်လက်ပါစေပေါ်မြတ်ကြပါစေလူတန်းလည်းလုံနိုင်ကြပါစေဗျာမိတ်ဆွေများရုပ်ပေါ်ပေါ်မြတ်လို့သောခန္ဓာမနေမြတ်ရှိနေတဲ့ခွန်မမရေးခဲ့မိခဲ့တောင်းခဲ့ပေးပါဦးမြတ်အစီအမပြေနာမြောက်လည်းမိခဲ့ပါဗျာကျွန်တော်ချင်းချင်းမပြန်လည်မြောက်ပေးပါရဲ့ဗျာစီမီနဲ့ကျွန်တော်ဗီဒီယိုလေးကို like ဆက်ကိုနေပေးခဲ့ပါဦးမြတ်အားလုံးကျေးဇူးတင်ပါတယ်ဗျာ